ဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့သစ်တောထွက်ပစ္စည်းရရှိဖို့ခက်ခဲတာကြောင့်ရွှေစာရံဖျားပွဲမှာဆိုလို့ရှိရင်တော့ဈေးရောင်းချမှုကျဆင်းသွားတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။အခုနှစ်ရွှေစာရံဖျားပွဲတော့မှာသစ်တောထွက်ပစ္စည်းရရှိဖို့ခက်ခဲတာကြောင့်ပဲရှမ်းဆေးတွေလာရောက်ရောင်းချမှုဟာဆိုရင်ထပ်ဝံနီးပါးကျဆင်းခဲ့လို့သိရပါတယ်ရှင့်။ဟုတ်ပါတယ်။တပေါင်းလာဆန်း၈ရက်နေ့ကနေလာပြည့်ကျော်၈ရက်နေ့အထိကျင်းပတဲ့မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်အတွင်းကရွှေစာရံဖျားပွဲကိုတော့မန္တလေးမြို့နယ်အနီးတစ်ဝိုက်ဒေသတွေကဖျားဘူးခီးတဲ့တွေနှစ်စင်လာရောက်ကြတာဖြစ်ပါတယ်။ဒီပွဲတော်ဟာဆိုရင်ရှမ်းတိုင်းရင်းသားတွေရဲ့ပွဲတော်တစ်ခုဖြစ်ပြီးတော့ဆန္ဒပွဲဈေးတွေတွေအပြင်ရှမ်းဈေးတွေတွေပါလာရောက်ရောင်းချကြတာလည်းဖြစ်ပါတယ်။ရွှေစာရံဖျားပွဲရဲ့အဓိကအထိမ်းအမှတ်ပစ္စည်းတွေဖြစ်ကြတဲ့ထန်းရွက်ပတိထန်းရွက်ငါရှမ်းအသုံးဆောင်ပစ္စည်းတွေနဲ့တဘာဝသစ်တော်ထွက်ကုန်တွေကိုအဓိကထားရောင်းချကြတာဖြစ်တယ်လို့လည်းသိရပါဗျ။ဒါရီနဲ့ပတ်သက်ပြီးတော့လည်းဖျားဘူးပြည်သူတွေနဲ့အစည်းအဝေးတွေရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါရရှင်။ကောင်းပါလေရောင်းလို့ဟိုပါဖြစ်ပါလေ။ငါးရောက်လေးလေးတို့ထွက်ပြီးလေးတို့များများဟိုပါဖြစ်တာပေါ့။ဒီဓာလေးလေးတို့ဟောအမားတော်ကိုနှစ်ဆင်ထားလာပြီးတော့ပွဲထိုးရတဲ့ပဝါဆဲရတဲ့အမားတို့ကမဖြစ်မနေပေါ့နိ။နော်ကိုယ့်ရဲ့ဒိဋ္ဌန်လေးနဲ့လာကြရတာပေါ့။မလာရရင်လည်းမနေနိုင်ဘူးချိန်တန်ရင်လာခြင်းရတာပေါ့နော်လာဖို့ရလည်းအမြဲတမ်းအကြောင်းဖန်တယ်သူကသူတော့ရောက်ခဲ့ကြရတာပဲအပြန်ကြလည်းဈေးတွေပါလေဝယ်သွားကြရတာအမားတော်ရဲ့ပွဲရဲ့အမှတ်တရဆိုပြီးတော့အကိုတွေမားတွေစီကိုနှစ်စင်ထားဝရလာကြတာပါပွဲထုတ်ကတစ်ဖွဲ့လုံးပေါ့နော်ဒီဖွဲ့တွေအားလုံးကနှစ်စင်ထားဝရအတူတူလာကြတဲ့လူတွေကြီးပဲပေါ့အကုန်လုံးကဒါရီပြင်ကိုပဲဒီမှာဆိုရင်တဘာဝတက်တော့ထွက်ပစ္စည်းတွေဖြစ်တဲ့စင်တုံးမနဲ့ဒီပေါ့နော်စင်တုံးမနဲ့ပြီးရင်ဒါနတ်နွေကင်မွန်သီးတယောစဒီပေါ့နော်စတဲ့ဘရာဆေးတွေပြီးလို့ရှိရင်ဒါတိုင်းရင်ရိုးရာဆေးတွေဆေးမြစ်ဆုံတွေဒါစတဲ့အမျိုးအစား40နီးပါးကိုလည်းပွဲတော်မစမီနှစ်လအလုံးမှာရှာဖွေစုဆောင်းပြီးတော့လာရောက်ရောင်းချလေးရှိရဆိုပြီးတော့လည်းရှမ်းဆေးတဲ့တချို့ကတော့ပြောကြားထားတာပါဒါရီပြင်ကိုပဲတက်တော့ထွက်ပစ္စည်းရှာဖွေရတာခက်ခဲလာပြီးတော့ရှာပါလာတာကြောင့်ပဲလာရောက်ရောင်းချသူတွေကဆိုလို့ရှိရင်ဒါတခြားသောလုပ်ငန်းတွေကိုပြောင်းလဲလုပ်ကိုင်တာတွေရှိလာပါတယ်ဆိုပြီးတော့ဒီရှိလာတာကြောင့်ပဲရောင်းချသူထုတ်ဝယ်နေပါရှော့တသွားရယ်ဆိုပြီးတော့လည်းသိရပါတယ်ဒါရင်နဲ့ပတ်သက်ပြီးတော့လည်းဈေးတဲ့တချို့ရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ပါရရှင်ဒီဈေးမြစ်တရားကြတော့တင်စားတို့ပေါ့နော်ညံ့ညွာကြိုက်ခဲတာတို့နောက်ပြီးတော့နှလုံးသွေးကြောကျင်းတာတို့ဘာတို့ပေါ့အကုန်လုံးတွေရတယ်အဲ့အမျိုးကြီးတုံးတာပေါ့နော်ညီမလေးနော်တောထဲမှာကြတော့ဒီဈေးမြစ်တွေကိုရှာဖွေရတာတအားခက်ခဲပါတယ်ညီမလေးဒီပစ္စည်းတွေကကျတော့ရှာပါတော့တချို့တွေကျတော့ကုန်လိုက်မစုနိုင်ဘူးတော်ကြီးတဲ့တွေတချို့တွေကျတော့ယောက်ျားသားတွေမှာရှာနိုင်သွားနိုင်ကြတာလေတချို့ကျတော့လည်းတောင်သူတွေလေဒီရှမ်းပွဲတော်ကပန်းမုံလာတို့ခဲရှင်တို့စိုက်ကြတာအဲ့တော့ပန်းမုံလာတို့ခဲရှင်တို့ကလည်းစိုက်ချင်ဒီပွဲလေးလာချင်ဆိုတော့အဲ့လောက်ကမနိုင်တော့ဒီပွဲကိုရှော့တဲ့လူကရှော့ကြတာပေါ့အဲ့လိုပစ္စည်းရှာတဲ့အနေနဲ့ရောလူမအားတဲ့အနေနဲ့ရောစိုက်ပျိုးရေးကဏ္ဍလည်းရှိသေးတော့လေဟုတ်ကဲ့ပါဒီရွှေစာရံပွဲဈေးကနေဆိုရင်ဘရဈေးတွေတစ်မြစ်တစ်ဖူတွေဓာရီကိုမြမတိုင်းဈေးဖော်ဆက်ဖို့အတွက်အသုံးပြုခြင်းနဲ့လူတွေကနေလာရောက်ဝယ်ယူလေးရှိကြတာလည်းဖြစ်ပါတယ်ဒီနေ့ကိုဆိုရင်တော့ရှမ်းဈေးတွေအနေနဲ့ငွေကျပ်အနည်းဆုံးကျပ်သိန်းကနေ5သိန်းကျော်အထိရောင်းချရတယ်ဆိုပြီးသိရပါတယ်ရှင့်ဟုတ်ကဲ့ပါဒါကတော့ရွှေစာရံဘရပွဲဈေးမှာတော့ဒါတက်တော့ထွက်ပစ္စည်းတွေပေါ့နော်ရရှိဖို့ခက်ခဲတာကြောင့်ပဲဈေးရောင်းချမှုကျဆင်းခဲ့တဲ့ဒီကျဆင်းနေတဲ့အကြောင်းအရာပေါ့ဒါကိုတင်ဆက်ပေးခဲ့တာပါ